ဟုတ်မင်္ဂလာပါအဓိကတော့ဒီ Unicode ကတော့ကျွန်တော်တော်တဲ့မဟုတ်ဘူးတခြားအနုပညာရှင်တွေများစွာပါပါတယ်အဓိကတော့ပထမတော့ဟိုဘာမှမသိဘူးလို့ကသူဟိုကျွန်တော် Facebook ကနေ message တယောက်ကလာပြီးကမ်းလှမ်းတာပေါ့ဒါမျိုးတလူလေးလုတ်ပေးပါလားပေါ့เนาะဆိုတော့Unicode ကအရေးကြီးမှန်းတော့သိရယ်ဒါပေမဲ့ဟိုပေါ့ဟိုကျွန်တော်တိုင်းပြည်ကကမ္ဘာမှာတနိုင်ငံနဲ့ကြံခဲ့လွန်ခဲ့နောက်ဆုံးပြောင်းလဲသွားတာကမ္ဘောဒီးယားနိုင်ငံပေါ့နော်ကမ္ဘောဒီးယားကလွန်ခဲ့တဲ့7နှစ်မှာနောက်ဆုံးပြောင်းလဲသွားတယ်ကျွန်တော်တိုင်းပြည်က7နှစ်လောက်ဒီကိစ္စမှာ Unicode ကိစ္စမှာ7နှစ်လောက်နောက်ကျနေရဆိုတော့ထက်ထက်ဝင်အဲ့ကြမှာပိုသိပါဘူးဒါပေမဲ့အစောကြီးကကျွန်တော်နားလိုက်ထားတော့တိုင်းပြည်တစ်ခုမှာဆန်ရှိရမယ်ကျွန်တော်တို့ဒီအခုဟိုပေါ့နော်ဒီကျွန်တော်တို့တိုင်းပြည်ခေါင်းဆောင်တွေပြောနေရဲ့အာဘယ်လိုပြောရမလဲe-government တို့ပေါ့နော်ဒီ banking system တွေမြန်မာစာနဲ့ရေးမဲ့ဟာတွေအားလုံးကိုအဆင်ပြေဖို့အတွက်က Unicode သုံးပါအောင်ဖြစ်မှာဒါကတော့ဟိုပေါ့ကျွန်တော်ဆိုရင်အရန်အားကြရသူများတိုက်မိသွားတာဆိုဥမာ Google Translator နဲ့ကောက်ပြီးတော့လုပ်လိုက်တာနဲ့ရိုက်လိုက်တာနဲ့စကားပြောလိုက်တာပြန်ပေးတာတွေပြက်ခါတန်း Gbox တွေစသဖြင့်ဒါတွေကသူများတိုက်မိမှာသုံးနေကြတယ်ကျွန်တော်တို့ကသုံးလို့မရအောင်သုံးလို့မရဆိုဘာဖြစ်လို့လဲဆိုခုနက Zoji နဲ့ Uni နဲ့အဲ့လိုပေါ့နော်ဖောက်နေရအဆင်မပြေဘူးဖြစ်နေတဲ့အခါကျတော့ဒီအဆင်မပြေတဲ့အများကြီးဖြစ်နေတော့ကျွန်တော်သုံးလို့မရဘူးဒါနိုင်ငံသားသွားပြတဲ့လူတွေဆိုပိုသိတာရယ်ပေါ့နော်ပြီးတော့စာဖတ်တဲ့လူတွေအတွက်လည်းအရန်ဒုက္ခရောက်တယ်သူများတိုင်းမှာဆို translate နဲ့တခါတည်းစကားပါပြောပြီးရဲ့အဆင့်ကိုရောက်နေတဲ့အချိန်မှာကျွန်တော်တို့က translate လည်းလုပ်လို့ကောင်းကောင်းမရဘူးပေါ့နော် translate လုပ်နေလည်းများစွာတော့အခက်အခဲတွေတွေ့ရတယ်တိုင်းပြည်တိုးတက်ဖို့ဆိုရင်တော့ Unicode ပြောင်းဆုံးမအောင်ဖြစ်မယ်ဆိုတော့ဒိုထဲထဲဝင်တိလိုက်ရင်းနဲ့အခုလိုကုညီရလည်းကိုကိုပို့ပြီးတော့ဂုဏ်ယူဖြစ်ပါတယ်ကျွန်တော်ပန်သီးတို့လက်ထက်ကြရင်ပြောရမှာမင်းတို့တွေဒီချိန်မှာဒီလိုမျိုးကောင်းမွန်တုံးလို့ရငါတို့တွေအကုန်လုံးဝိုင်းပြီးကူညီခဲ့ကြရတယ်တနိုင်ငံလုံးကလည်းဝိုင်းပြီးတော့ပြောင်းလဲခဲ့ကြရတယ်ဆိုတော့ပြောရမှာပေါ့ဟုတ်ခုနပြောသလိုပဲဒီ digital kit ကအရင်ကလူတိုင်းမှာဖုန်းကိုင်နေဖုန်းကိုင်တဲ့လူတိုင်းမှာဒီပြဿနာတက်မှာပဲအဲ့တော့ဖုန်းကိုင်တဲ့လူတိုင်းကခုနပြော Unicode တွေအကုန်လုံးတစ်ပြိုင်တည်းပြောင်းလိုက်တယ်ဆိုရင်ပြဿနာဘာမှမရှိတော့ဘူးတခါတည်းပြောင်းပြီးသားဖြစ်သွားမယ်အပြင်ခုနပြောသလိုပေါ့ဟိုနိုင်ငံအတွက်ကောစီးပွားရေးအတွက်ကော business ပေါ့နော်စီးပွားရေးတွေလူမှုရေးအားလုံးအတွက်ခုနပြောအလွယ်တကူဆက်သွယ်မယ်အလွယ်တကူဘာသာပြန်လို့ရမယ်အလွယ်တကူချိတ်ဆက်လို့ရမယ်ဟာအားလုံးပေါ့ဒီအစိုးရနဲ့လုပ်ငန်းလုပ်နေရအစအစိုးရကသတင်းထုတ်ပြန်လာ Unicode နဲ့ဖတ်တဲ့လူတွေက Zoji နဲ့ပြဿနာတက်ပြန်အောင်မမြင်ရဘူးပေါ့ဒါမျိုးမဖြစ်အောင်ကအကုန်လုံးက Unicode တစ်ခိုင်တည်းပြောင်းလိုက်တယ်ဆိုရင်တော့အကုန်လုံးကောင်းကျိုးကြီးပဲဖြစ်သွားမှာပါပဲပြီးတော့ခုနကျွန်တော်ပြောသလိုပေါ့နိုင်ငံတကာစံကိုသွားမယ်ဆိုရင်တော့နိုင်ငံတကာသတ်မှတ်ထားတဲ့အတိုင်းကျွန်တော်ကလိုက်နာမှာရမယ်အဲ့လိုလိုက်နာဖို့တော့ကတော့ Unicode ရှိပါတယ် Unicode ကိုကျွန်တော်ရွေးသုံးခြင်းအပြင်ကျွန်တော်တိုင်းပြည်ရဲ့ level နောက်တစ်ခုကိုထပ်တက်ကြမယ်ပေါ့ဟုတ်အခုလောလောဆယ်ကျွန်တော် Unicode ပြောင်းသွင်းတဲ့ခါမှာကျွန်တော်ရိုက်ရတာအဆင်မပြေဘူးပေါ့နော်အဲ့လိုအတွက်လဲရိုက်ရဖို့တော့ TT ဆိုတာလေအဲ TT keyboard ကနေပြီးတော့ Zoji လက်ကွက်နဲ့သွားတဲ့ Unicode ဆိုတာရှိရဲ့ Zoji Uni ပေါ့အဲအဲ့လိုမျိုးလေးကြီးလဲထွက်နေပါပြီအဲ့တော့မြန်မာပြည်မှာလဲ ID ပညာမှာမခေတဲ့လူတွေအများကြီးပါအဲ့လူငယ်တွေလူလက်တွေသူတို့တွေကနေပြီးတော့တီထွင်ပေးပါလိမ့်မယ်ကျွန်တော်တို့ဒီ MSR အနေနဲ့ကတော့ကျွန်တော်တို့ပိတ်သက်တွေပေါ့နော်ပိတ်သက်တွေတနိုင်ငံလုံးကပိတ်သက်တွေကိုကျွန်တော်အလွယ်တကူပြောင်းနိုင်အောင်ဝိုင်းကူညီပေးရမယ်ပျော်ပေးရမှာပေါ့နော်ဒါပေမဲ့အခုတော့လောလောဆယ်ကိုကိုရိုင်းနဲ့တင်ယူနေတော့မယ်လွယ်လဲလွယ်ပါတယ်ဒါပေမဲ့တကယ်တော့မခက်ပါဘူးအလွယ်တကူကူပြောင်းလို့ရအောင်လဲကျွန်တော်တို့ဒီဂျိုပေါ့နော်ဟို short to the point ဖြစ်တဲ့ဟာလေးကိုကျွန်တော်ပဲဟိုပေါ့နော်ဟိုဒီကိုဒီကိုတက်Unicode ကတာဝန်ရှိတဲ့လူတွေနဲ့ပူးဆောင်ဥဆောင်ပြီးတော့ပေါ့ဒီအတူကောက်လေးပေါ့နော်ဘာလို့လောက်ပါဘာလို့နှိပ်ပါဘာလို့ step by step လေးပေါ့နော် iPhone အတွက်ရော Android အတွက်ရောလုပ်နေပါတယ်အလွယ်တကူသုံးလို့ရမယ်အပြင်တခြင်းလေးနဲ့လည်းရှင်းပြတာတွေစသဖြင့်ပေါ့နော် short to the point လေးထွက်လာတဲ့ခါကျရင်တော့အရန်လွယ်သွားပါလိမ့်မယ်ကျွန်တော်တို့စပြီးရိုက်ကူးဖို့ကြိုးစားနေပါပြီမကြခင်ဖြတ်မှာပါအော်တိုဘတ်တရနေ့မတိုင်ခင်ကျွန်တော်ထွက်နိုင်အောင်လုပ်နေပါဟုတ်အခု Unicode ကိုကျွန်တော်တို့လိုပဲ Unicode Ambassador ဖွဖွေးပေါ့နော်ညီမလေးဖွဖွေးနဲ့တခြား Unicode တချို့ Ambassador တွေနဲ့ပေါင်းပြီးတော့ကျွန်တော်တခြင်းလေးတစ်ပုတ်ပေါ့နော်တခြင်းလေးတစ်ပုတ်နဲ့ပေါင်းပြီးတော့အကုန်လုံးအလွယ်တကူသိလို့ရတဲ့ဟာလေးတစ်ခုကျွန်တော်အဲ့တခြင်းအတိုလေးပေါ့နော်အတိုလေးရဲ့ပြီးရခါမှာ short movie လိုမျိုးဟာလေးရဲ့စသဖြင့်အဲ့ဒါလေးစပြီးလုပ်နေပါတယ်ရိုက်မှာတော့ Director ကိုစောအာယုံဖြစ်ပါတယ်ဒီကတော့ကျွန်တော် idea ပေါ့နော်ကျွန်တော် idea ရဲ့ကိုစော idea နှစ်ခုပေါင်းပြီးတော့ကျွန်တော်လုပ်ကြမှာပါခင်ဗျာအာတခြင်းရောခုနပြော clip လေးပေါ့နော် movie clip လေးရောနှစ်ခုလုံးထွက်ပါမယ် user တွေအကုန်လုံးအဆင်ပြေအောင်လုပ်ထားပါပြီးရတဲ့ပြီးချင်းလှမ်းပါပါကျွန်တော်ဒီ auto bar မတိုင်ခင်ကိုကျွန်တော်လွှင့်ရမှာဖြစ်ပါတယ်ဟုတ်